ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ကျင်းပမယ်။အဝေးရမီးဝုံးပြန်ကွင်းထဲမှာလုံခြုံရေးအပိုင်းကိုလည်းအထူးဆောင်ရွက်သွားမှာဖြစ်ပြီးဘုံပေါက်ကွဲမှုတွေနဲ့ထိတ်လန့်မှုတွေမဖြစ်ပွားစေရန်လုံခြုံရေးအတွက်ရဲတပ်ဖွဲ့ဝင်တွေကကြိုတင်လေ့ကျင့်မှုများနဲ့ CCTV ကင်မရာအလုံး 42 လုံးကိုလည်းတပ်ဆင်ထားကြောင်းရှမ်းပြည်နယ်ရဲတပ်ဖွဲ့မှရဲမှုကြီးဝင်းထွန်းကနိုဝင်ဘာလ6ရက်နေ့မနက်ပိုင်းမှာပြောကြားခဲ့ပါတယ်။ တောင်ကြီးတစောင်းတိုင်းပွဲတော်အောင်မြင်စွာပြည်စည်းဖို့အတွက်တောင်ကြီးမြို့တွင်စစ်ဆေးမှုများမိုင်းချပွေမှုများတောက်စားမှုရဲ့ရန်ကားခြင်းငွေ့ဈေးဝါ300ကျပ်ကိုထိရောက်စွာစစ်ဆေးဆောင်ရွက်မှုတွေပြုလျက်ရှိပါတယ်။ရဲမှုကြီးဝင်းထွန်းကပွဲတော်ကာလအတွင်းမှာမှုကင်းဖြစ်စဉ်တစ်ခုမှမဖြစ်စေဖို့လုံခြုံရေးအရာရောကြိုတင်ကာကွယ်ရေးအပိုင်းကိုပါဆောင်ရွက်နေပြီးတောင်ကြီးမြို့တမြို့လုံးကိုလည်းရှာဖွေစ
ထားတယ်လို့ဆိုပါတယ်။စူပါပွဲတော်ကာလအတွင်းအရေးပေါ်အခြေအနေဖြစ်ပေါ်လာပါကတားဆီးထိန်းသိမ်းနိုင်မှုအတွက်နိုဝင်ဘာလ2ရက်နေ့ကစတင်ပြီးရဲတပ်ဖွဲ့ဝင်များတမရတော်သားများမိသက်တပ်ဖွဲ့ဝင်များချက်ချင်းဤတပ်ဖွဲ့များနဲ့ရက်ွက်အုပ်ချုပ်ရေးမှုတွေကလုံခြုံရေးအတွက်စက်တိုက်လေးကျင်းမှုများဆောင်ရွက်နေကြောင်းသံဆောင်နိုင်ပွဲတော်လုံခြုံရေးစက်ကော်မတီတွင်းရေးမှုကဆိုပါတယ်။ တောင်ကြီးသံဆောင်နိုင်ပွဲတော်ကိုနိုဝင်ဘာလ10ရက်နေ့ကဆက်ရှိရနေသည့်ကျင်းပတော်မှာဖြစ်ပြီးစူပါပွဲတော်အတွက်လုံခြုံရေးအင်အားတထောင်ဝန်းကျင်နဲ့ဆောင်ရွက်တော်မှာဖြစ်ပါတယ်။